Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ Manchester United ကတော့ West Ham တာဝန်ရှိသူတွေ sorry ပါလေကစားမပြီး West Ham ကွင်းနဲ့ကစားမပြီးတဲ့ Matheus Fernandes ရဲ့တာဝန်ရှိသူတွေနဲ့ဆွေးနွေးအပြီးမှာကစားသမားပြည်သူက Manchester United ကိုပို့ပြောင်းလာခြင်းလေဆိုပြီးကျွန်တော်သိရတယ်ပေါ့နော်ဆိုတော့ဒီကတော့ဒါ Manchester United News ကနေကျွန်တော်ပြောတာပါဒါအပြင်ကျွန်တော်ပေါ့နော်အဲ့ဒီမတိုင်ခင်ကတော့ဒါ Suli ကနေပြီးတော့ report လုပ်တာ Suli ရဲ့ report တွေက United နဲ့ပတ်သက်လို့ရှိရင်အတိုင်းအတာတစ်ခုကြီးကျွန်တော်ပေါ့နော်ယုံကြည်လို့ရတဲ့နေရာမှာကျွန်တော်ပါတယ်သူကဘာပြောတာလဲဆိုတော့ဒါ United အနေနဲ့ပေါ့နော်West Ham sorry ပါလေ Matheus Fernandes ရဲ့တာဝန်ရှိသူတွေနဲ့ဆွေးနွေးပြီးမှကစားသမားက Manchester United ကိုပြောင်းကျင်တဲ့စိတ်ရနေတယ် United ကိုပဲပြောင်းကျင်နေတယ်ပေါ့ West Ham နဲ့ Manchester United ရဲ့ဂျားထဲမှာတော့သူတို့ဒီအပြောင်းရွှေ့ကဖြစ်လာနိုင်ခြေရှိတဲ့အပြောင်းရွှေ့သို့တော့ West Ham ကတန်းဆင်းနိုင်မဲ့အခြေအနေရှိမရှိပေါ့နော်ပြီးရင်သူတို့ကဈေးဘလောက်တောင်းမလဲဆိုတဲ့အခြေအနေပေါ်မှာတော့မူတည်နေတယ်ဆိုတော့ကစားသမားဖြစ်သူကတော့ Manchester United ကိုလုံးဝပြောင်းကျင်နေတယ်ပေါ့ဒါအပြင် Michael Carrick နဲ့အတူပဲကျွန်တော်တို့ဒီအသင်းရဲ့ data တွေပေါ့နော် data analysis လုပ်တဲ့သူတွေ data team တွေရဲ့ဘက်ကလည်းပဲဒီကစားမဖြစ်သူရဲ့အပြောင်းရွှေ့ကိုလုံးဝကိုသဘောကျနေတယ်လက်ခံထားတယ်ပြောချင်တာကဒီကစားမကိုခေါ်မယ်ဆိုရင်ငါတို့လိုက်တဲ့ data တွေကငါတို့ analysis လုပ်ထားတဲ့အရာတွေရကော Michael Carrick ရဲ့စိတ်ကြိုက်အရာကောတကယ်ကောင်းတဲ့အပြောင်းရွှေ့တကူဖြစ်လာနေတယ်ဆိုပြီးတော့သူတို့ရဲ့ဘက်ကတော့ကျွန်တော်တို့ယုံကြည်ထားတယ်ပေါ့